Hi, alo minglaba, tudo channel ni pian le chuso lai pa de shin. Di ni chama mya we me thing kan sa ga do Microsoft Word ma paw no. Yai tha de sa ko takae lo ko a me pu me so yin PDF file သေးရမှာပေါ့နော်အဲ့ဒီဟာသေးနည်းကိုဒီနေ့သင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ်တကယ်လို့ဟိုဟာပေါ့နော်ပိမိကာနဲ့ပဲရဲပေါ့နော်တကယ်လို့ပိမိကာနဲ့ကိုကအဲ့ဒီစာဖိုင်ကိုရိုက်ထားတယ်အဲ့ဒီစာဖိုင်ကို PDF file သေးမယ်ဆိုရင်ဘယ်လိုသေးရမှာလဲပေါ့နော်အဲ့ဒါဆိုရင်ပိမိကာမှာရိုက်ထားတဲ့စာလေးကိုဝက်ခန့်ထဲမှာMicrosoft Word ထဲမှာချပြီးတော့ PDF file လေးကိုသေးပြီးတော့မေးတွေပါတယ်ပို့လို့ရတာပေါ့နော်အဒီဟာအကြောင်းကိုဒီနေ့သင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်မရဲ့သင်တန်းလေးကိုအစိုးတည်နားထောင်ကြရအောင်နော်โอเคသင်တန်းလေးစလိုက်ရအောင်နော်ပထမအုပ်ဆို Microsoft Word ကိုဖွင့်လိုက်မယ်ပေါ့နော်Microsoft Word ကိုဖွင့်လိုက်တာနဲ့ပထမအုပ်စုတစ်ချက်က Basic Archie မှာဖြစ်တဲ့ကြောင့် Page Layout ထဲကိုတစ်ချက်ဝင်ပြီးတော့ Site ထဲကိုတစ်ချက်ဝင် Site လေးကိုတစ်ချက်နှိပ်လိုက်ပါโอเคအဲ့ဒီဟာမှာ more paper size လေးကိုတစ်ချက်ရွေးလိုက်ပါโอเคအဲ့ဒီဟာမှာ paper size မှာကျွန်မ A4 နဲ့ရဲမှာတွဲကြောက် A4 ပေါ့နော်ပြီးတော့ margin လေးတစ်ချက်ရွေးမှာဖြစ်ပါတယ်တကယ်လို့ကိုကတော့စာများနေဆိုရင်လည်း 0.5 လေးထားလို့ရတာပေါ့နော်ကျွန်မကသင်တန်းဖြစ်တဲ့ကြောက်ဒီတဲပဲထားပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါမယ်โอเคအဲ့ဒါဟာ A4 နဲ့ကြာလာတဲ့ basic up paper size လေးပေါ့နော်โอเคအဲ့ဒီဟာလေးကိုကဝါခန်းထဲမှာရိုက်လို့ရတယ်ဒါမှမဟုတ်ကိုကမှားပြီးတော့ပိမိကာထဲမှာရိုက်ထားတဲ့စာကိုပေါ့နော်โอเคကျွန်မကပိမိကာမှာရိုက်ထားတဲ့စာလေးကိုတစ်ချက်ပြန်ကူးပြမယ်ပေါ့နော်အဲ့ဒါဆိုပိမိကာလေးကိုတစ်ချက်ဖွင့်လိုက်ပါโอเคအဲ့ဒါပိမိကာ file နဲ့ရိုက်ထားတဲ့စာလေးဖြစ်နေတာပေါ့နော်အဲ့ဒီဟာဆိုပိမိကာထဲမှာဆို PDF file ကသေးလို့မရဘူးအဲ့ဒီအတွက်ကျွန်မတို့က Word content ကိုကရိုက်ပြီးအသစ်ထပ်မရိုက်ချင်ဘူးဆိုရင်အဲ့ဒီဟာလေးကို copy ကူးပြီးတော့ Word content မှာပြန်ချမှာဖြစ်ပါတယ်အဲ့ဒီဟာလေးကို copy ကူးရန်အတွက် select T တွေကိုတစ်ချက်နှိပ်ပြီးတော့အကိုလို့ကူးရန်အတွက် Ctrl A လေးတစ်ချက်ပေးလိုက်ပါ Ctrl A လေးပေးလိုက်တာနဲ့သူကအကိုလို့ကို select ဖြစ်သွားတာပေါ့နော် okay အဲ့ဒီဟာလေးကို copy ယူမှာအတွက်ကြောင့် keyboard မှာ Ctrl C လေးကိုတစ်ချက်နှိပ်ပေါ့နော်နောက်ဆုံးစီလေးကိုနှိပ်ပြီးတော့ Microsoft Word ထဲကိုသွားမယ်ပြီးတော့အဲ့ဒီ cursor လေးချိနေတဲ့အချိန်မှာ Ctrl V နဲ့ချလို့ရတာပေါ့နော်โอเคအဲ့ဒီဟာပိမိကာထဲမှာရေးထားတဲ့စာကိုဝါမှာပြန်ချတာပေါ့နော်တကယ်လို့ကိုကဒါမှမဟုတ်ပိမိကာမှာလုံးဝမထားဘူးဝါမှာပဲထားမယ်ဆိုရင်လည်း keyboard မှာ cut နဲ့ဖြတ်လို့ရတာပေါ့နော် keyboard မှာ Ctrl H ကိုနှိပ်ပြီးတော့ဝါခန်းလေးမှာ Ctrl V နဲ့ချလို့ရပါတယ်အဲ့ဒါပေါ့နော်အဲ့ဒါဆိုပိမိကာ file ထဲမှာလည်းဒါမှမဟုတ်ပိမိကာ file ထဲမှာလည်းအဲ့ဒီစာကိုရှိနေမယ်ထားမယ်ဝါမှာလည်းပဲအဲ့ဒီစာကိုထားမှာအတွက်ကြောင့်ကျွန်မက Ctrl C နဲ့ copy ကူးပြီးတော့ Ctrl V နဲ့ပဲချလိုက်တာပေါ့နော် okay အဲ့ဒီဟာဝါခန့်သူ့ရဲ့ပုံစံကိုကြည့်လိုက်ပါတကယ်လို့ကိုကအဲ့ဒီဟာကိုပြပြချင်းရှင်ရင် keyboard မှာ Ctrl P လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါပါလဲဆိုတော့ကိုကစာရွက်တရွက်ထွက်လာမယ်အချို့အစားပေါ့နော်ဒီမှာတက်လက်မဆိုရင်စာရွက်ကိုခောက်လို့ရတာပေါ့နော်ဒီဘက်ကလည်းတက်လက်မထားတယ်အပေါ်မှာလည်းတက်လက်မအောက်မှာလည်းတက်လက်မပေါ့နော်အဲ့ဒီဟာဒါမှမဟုတ်ကိုကဒီဘက်ကိုများရွေချေဆို 0.5 ထိထားလို့ရတာပေါ့နော်အဲ့ဒီဟာကိုထွက်မဲ့စာရွက်ကိုပြပြကြည့်တဲ့ဟာဖြစ်ပါတယ်โอเคအဲ့ဒီဟာလေးကိုကိုကပြပြကြည့်ပြီး escape နဲ့တစ်ချက်ထွက်လိုက်ပါ escape ဆို keyboard မှာ ESC လေးကိုတစ်ချက်နှိပ်လိုက်ပါโอเคအဲ့ဒီဟာဆိုကျမတို့ကဆင်ပြေသွားပြီပေါ့နော်အဲ့ဒီဟာကိုဘာလဲပြင်ဆောင်မလို့ဘူးအကိုလို့ confine အားလို့ဆင်ပြေသွားရင်ဆိုဒါမှမဟုတ်ဒီမှာဆင်မပြေသေးဘူးဒီမှာစာလေးတစ်ချက်ကိုအပေါ်ကိုပို့မှတဲ့ကြောင့်စာလေးလေးကိုတော့တစ်ချက်ပြစင်းရမှာပေါ့နော်ကိုရိုက်ထားတဲ့စာလေးကိုအဲ့ဒီဟာမှာပြန်ဆင်းပြီးတော့သေချာသွားပြီဆိုရင်စိတ်လုံးမှာတွေ့ကြောင်း file ကနေပြီးတော့ save လေးကိုတစ်ချက်နှိပ်လိုက်ပါโอเคစိတ်နှိမ့်လိုက်တာနဲ့သူကလမ်းကြားလာမိတာပေါ့နော်တကယ်လို့ကိုရဲ့ file လေးကဒီခန်းထဲမှာရှိနေဆိုလဲဒီခန်းထဲမှာထားလို့ရတာပေါ့နော်ဒါမှမဟုတ်ကိုကယာယီလေးပို့ရန်အတွက်ကြောင့်ကျွန်မက desktop ပေါ်မှာထားလိုက်မှာဖြစ်ပါတယ် desktop ပေါ်မှာ email ဆိုတဲ့စာ file လေးကို one လို့ပေးပြီးတော့ဒီမှာ save as time မှာပေါ့နော်အဲ့ဒီဟာမှာ word document ဆိုတာကကိုသေးလိုက်တဲ့ file က word ရဲ့ software နဲ့ save ဖြစ်မှာဖြစ်ပါတယ်အခုကကျွန်မက PDF file နဲ့သိမှာအတွက်ကြောင့် CS data မှာ PDF file လေးကိုတစ်ချက်ရွေးလိုက်ပါเนาะဒီမှာ PDF file လေးကိုရေးလက်တာနဲ့သူကအကိုတို့က position နဲ့အကိုတို့ပြောင်းသွားတာပေါ့เนาะပြီးတော့ save လေးကိုတစ်ချက်နှိပ်လိုက်ပါ
Okay စိတ်နှိမ့်လိုက်တာနဲ့သူကတခါတည်းလမ်းကြောင်းက PDF file နဲ့ Mozilla ထမ်းမှာတော့ပွဲတာပေါ့နော်ဒီမှာအဲ့ဒီဟာဆိုရင် PDF file လေးဖြစ်သွားပြီပေါ့နော်အဲ့ဒီ PDF file ဖြစ်လိုက်တာနဲ့ကိုပြင်ချင်တဲ့စာလေးကိုဒီထက်မှပြင်လို့မရတော့ဘူးပေါ့နော်ကိုလိုသူက PDF file ကိုလိုလိုက်ပြီးဖြစ်တဲ့အတွက်ကြောင့်ပေါ့နော် Okay အဲ့ဒီဟာဆို PDF file လေးဖြစ်သွားပြီဆိုရင်ကိုပို့ချင်တဲ့မေးလေးပို့လို့ရပြီပေါ့နော်တကယ်လို့ကို Viber နဲ့ပို့ရင်လည်း Viber နဲ့ပို့တာမဟုတ် email နဲ့ပို့ရင်လည်း email နဲ့ပေါ့နော် Okay အဲ့ဒီဟာ file လေးရရှိမရှိကျမတို့ desktop ပေါ်မှာပြကြည့်မှာပေါ့နော် Okay ဒီမှာdesktop ပေါ်မှာကျမတို့ခုနကပေးထားတဲ့email 1လေးပေါ့အဲ့ဒီဟာ file လေးက desktop ပေါ်မှာရှိနေတာပေါ့နော် Okay အဲ့ဒီဟာဆိုရင်ဒါက PDF file နဲ့သေးထားတာဒါမှမဟုတ်အဲ့ဒီဟာကိုလည်းပဲရိုးရိုးကိုရက်တဲ့ work နဲ့ပေါ့နော် save လုပ်ရလဲရတယ်ပေါ့နော်အဲ့ဒီ work နဲ့လုပ်လိုက်တဲ့ save ကတော့အကုန်လုံးကိုပြချင်တဲ့စာလေးတွေကိုပြန်ပြင်လို့ရပါတယ် Okay နောက်တစ်ခု file ကနေပြီးတော့စေတစ်ချက်ပြန်သိမှာပေါ့နော်အဲ့ဒီဟာကျမတို့ Word document နဲ့အတွင်းမှာတဲကြ email လေးကိုတူလို့နောက်မှထပ်ပေးလိုက်မယ်နော်ပြီးတော့ save လေးကိုတစ်ချက်နှိပ်လိုက်ပါ Okay အဲ့ဒီထဲမှာ email က email 2ရှိလားဆိုကျမတို့တစ်ချက်သွားကြည့်မှာပေါ့နော် desktop ပေါ်မှာဒီမှာemail to Microsoft Word ကဒီထက်မှာပေါ်နေမှာဖြစ်ပါတယ်အဲ့ဒီဟာပါလဲဆိုတော့ကိုပို့ချင်တဲ့ mail တွေပို့ချင်တဲ့ဟာပေါ့နော်အဲ့ဒီဟာဆိုတာ Microsoft Word မှာရိုက်ထားတဲ့စာလေးတွေကို PDF စေလို့နေဖြစ်ပါတယ်ဒါမှမဟုတ်ကိုက Paymaker ထဲမှာရိုက်ထားတဲ့စာကိုလည်း Word ခန်းမှာချပြီးတော့ PDF file လေးကိုစေလို့ရပါတယ်ရှင်Okay ကျမရဲ့တင်တန်းကိုစအနေဆိုထိနားထောင်ပေးတဲ့အတွက်တယောက်ချင်းစီအကုန်လုံးကျေးဇူးတင်ပါတယ်ရှင်ကျမကတဝက်သူဖြစ်နေတဲ့အတွက်ကြောင့်စကားလေးဝင်းနေတာပဲဖြစ်အမှားပါတာလေအကုန်လုံးနားလည်ပေးကြပါရှင်ကျမရဲ့တင်တန်းလေးကိုနောက်တင်မဲ့တင်တန်းသင်လေးကိုလည်းဆက်ပြီးလေးလာနေရတဲ့အတွက်ကျမရဲ့ page လေးကိုလည်း like and share subscribe နှိပ်ခဲ့ပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်တာယာတော့နေ့လေးများဖြစ်ပါစေနော်နောက်တင်တန်းမှာပြန်ဆုံကြမယ်နော် bye bye